ဒီနေ့2600ခုနှစ်မေလ6ရက်စနေနေ့ရန်ကုန်မြို့အာသနီလံတာမဏိဝိမာန်တော်မှာဘုရားဒေသနာသင်္ကန်းဆက်လက်ပြီးတော့ပို့ချပါမယ်ကျွန်တော်တို့အခုလေ့လာနေတဲ့အကြောင်းအရာများကဒေသနာမှာပါတဲ့အဓိကအချက်ဖြစ်တဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ဓမ္မတဘာဝတစ္ဆာတရားတစ္ဆာဆိုတာမှန်ကန်တဲ့သဘောတဘာဝ အဲ့တော့ဒီတဘာဝတရားကြီးကျွန်တော်တို့ဘုရားဘာသာများထပ်ခါတလဲလဲကြားဘူးပါတယ်เนาะသို့တော်လည်းပဲကျွန်တော်တို့တူတူကြီးတဲ့ဒီအကြောင်းအရာတွေနဲ့ပတ်တရားနားလည်ရမယ်အချက်ကဟောဒီတရားများကိုထပ်တလဲလဲကြားနေရတာဟာတဲ့ဒီဘုရားသာသနာထွန်းကားရအယတ်မှာအမြဲတမ်းလို့ ဟောကြားနေတဲ့တရားများကြားရနာရတဲ်အတွက်ကြားသိနေရတာအမှန်เนาะသို့တော်တဲ့တည်တည်ချာချာသဘောပေါက်အောင်စဉ်းစားရမယ့်အချက်ဟာတဲ့ဘုရားရှင်ဟောကြားသည့်ဓမ္မဒေသနာဆိုတာဟာကြီးကျယ်တဲ့ပညာเนาะနည်းနည်းတဲ့ပညာ တိမ်မွေးတဲ့ပညာတဲ့ဒီလိုကြီးကျယ်နဲ့နဲ့ပြီးတော့တိမ်မွေးတဲ့ပညာဆိုတာဟာပညာရက်တစ်ခုအဖြစ်နဲ့တည်တည်ချာချာသင်ယူရတဲ့ပညာပါเนาะပညာအဖြစ်နဲ့တကယ်တမ်းမြောက်ပါတဲ့เนาะတမ်းမြောက်ပါမှဒီဖျားရှင်ဤဒေသနာမှာပါတဲ့ ဓမ္မတဘာဝများကိုသိနိုင်နားလည်နိုင်ပါတယ်တဲ့ဒီအကြောင်းအရာတွေဟာတဲ့တည်တည်ချာချာကျွန်တော်တို့စဉ်းစားရမယ့်အချက်တွေရှိပါတယ်ဒီလိုထပ်ခါတလဲလဲအနိစ္စဒုက္ခအနတ္တဆိုတဲ့တရားတော်တွေကိုကြားရနာရတော့လည်းပဲဒီသဘောတဘာဝတွေမှာပါတဲ့เนาะအနှစ်သာရ အဲ့ဒီအနှစ်သာရကိုထုတ်ယူပြီးတော့မိမိအကျိုးငှားသုံးဆွဲနိုင်တဲ့သူအရေးအတွက်အလွန်နည်းတယ်เนาะဘာဖြစ်လို့အဲ့လိုဆိုတော့ဒါဟာပညာရည်ကြီးတစ်ခုရဲ့လို့သင်ယူရခြင်းမရှိသည့်အတွက်ဟောဖို့ညွန်ပြဆုံးမတဲ့စကားမျှတာလျင်ခံယူထားရသောပုဂ္ဂိုလ်များအတွက် အဲ့လိုဖြစ်ရပါတယ်ဟုတ်ကဲ့အဲ့ဒီတော့တည်တည်ချာချာတဲ့သိရမယ့်အချက်တွေเนาะကျွန်တော်တို့ဟာဟောဒီတရားတော်များဒေသနာများကိုလေ့လာတဲ့အခါတဲ့เนาะအခုပညာတွေသင်ထားကြတဲ့ပုဂ္ဂိုလ်တွေတဲ့ခေတ်ပညာတွေတတ်ကြတဲ့ပုဂ္ဂိုလ်တွေမိမိတို့ဒီပညာတွေကိုတတ်အောင်နဲ့သင်ယူလာတဲ့နေရာမှာเนาะ မိမိရဲ့ပညာရတစ်ခုတက်ကျွမ်းဖို့အတွက်နှစ်ပရိသေရာကြာမြင့်စွာသင်ယူရတယ်သင်ပေးတဲ့ဆရာများကလည်းပဲစနစ်တကျသင်ပေးတယ်သင်ပေးပြီးတော့အခုခေတ်မှာဆိုတော့အတန်းပညာတွေဖြစ်လာတော့တစ်နှစ်ပြီးတစ်နှစ်တရံပြီးတရံပညာရများကိုတဲ့အစင့်မြင့်အောင်နဲ့သင်သွားကြရတယ်เนาะအဲ့တော့အဲ့ဒီသဘောတွေကိုတဲ့နားလေသင်သာထားရင်အဲ့ဒီ ကျွန်တော်တို့လောကမှာပင်ယူနေရသောအတ္တပညာအမျိုးမျိုးထက်အစာပေါင်းများစွာသိမ်မှုရဲနဲ့နည်းတယ်เนาะခက်ခဲတယ်အဲ့ဒီပညာဖြစ်တဲ့ဓမ္မเนาะဘုရားရှင်ဟောကြားသောဓမ္မကိုသိဖို့နားလည်ဖို့ဆိုတာဟာလောကမှာရှိတဲ့ပညာရများထက်ကြာမြင့်စွာသင်ယူရရမယ် စနစ်တကျလေ့လာရမယ်ဒါမှဒီပညာဤအနှစ်သာရကိုထုတ်ယူပြီးတော့သုံးဆွဲနိုင်မယ်ဟုတ်ကဲ့လားအဲအဲ့ဒီတော့ဒီအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာဘုရားဘာသာများဖြည့်ဖြည့်ထပ်တလဲလဲကြားရတယ်ဟုတ်ကဲ့လားအဲ့ဒီလိုထပ်တလဲလဲကြားရတော့လည်းပဲယူနေဟုတ်ကဲ့လား အဲ့ဒီစကားဘာပြောတာတော့เนาะအဲ့ဒီအနိစ္စဆိုတဲ့သဘော
ဒုက္ခဆိုတဲ့သဘောအနတ္တဆိုတဲ့သဘောတဲ့ပါတယ်နိယာမဟုတ်ကဲ့လားနိယာမဆိုတာအခုခေတ်စကားနဲ့ပြောရင်ပါတယ်နော်လောဟုတ်ကဲ့လားနော်အေးအဲ့ဒီလောနော်အဲ့ဒီမှာတဲ့ကျွန်တော်တို့ပညာရပ်တွေသင်တဲ့အခါเนาะအလွန်အရေးကြီးတဲ့ပညာရပ်တွေကြားရင်တဲ့ဘာထီအောင်ပြောတော့ဆိုတော့အဲ့ဒီ law ဆိုတဲ့တဘာဝတရားဤဥပရိသဟာစัจ java လာအနန္တမှာဒီဥပရိသမှန်ပါတယ်လို့ပြောရင်တဲ့အဲ့ဒါကိုဘယ်လိုခေါ်ရတာနော် universal law ဟုတ်ကဲ့လားเออไอ้ universal law လို့ခေါ်တဲ့စัจ java law အနတ်မှာမှန်ကန်တဲ့တဘာဝကိုထုတ်ဖော်ပြောနိုင်မှဒီပညာရည်ကြီးကခိုင်ခိုင်ခန့်ခန့်လူအများကလေ့လာတာဟုတ်ကဲ့လားကျွန်တော်တို့ဒီကဘာမြေပေါ်မှာရပ်နေတဲ့လူတိုင်းကဘာမြေဤဆွဲအားရှိတယ်ဆိုတာကိုသိပါတယ်ဟုတ်ကဲ့လားကဘာမြေကဆွဲထားတဲ့အားရှိမှန်းသိတော်လည်းပဲအဲ့ဒီကမာမီဤဆွဲအားနှင့်ပတ်သက်လို့တဘာဝအကြောင်းကိုသိအောင်နဲ့ထုတ်ဖော်ပြောပြတဲ့ပုဂ္ဂိုလ်ဟုတ်ကဲ့လားအဲ့ဒါဟာသိပ္ပံပညာရှင်နျူတန်ဟုတ်ကဲ့လားသူကပြောတဲ့အခါကျတော့ဘာဖြစ်လို့အဲ့ဒီကမာမီဆွဲအားဆိုတာဟာ gravity လို့ခေါ်တယ်အဲ့ဒီ gravity ဟာပါတယ်နော် universal law of gravitation ဟုတ်ကဲ့လားပါတယ်နော် universe ခေါ်တဲ့ဩကာသလောကတစ်ခုလုံးမှာဒီတဘာဝတရားသည်မှန်ကန်နေဟုတ်ကဲ့လား universe ဆိုတာကိုဘာသာမြန်ဘယ်လိုနားလဲရတာနော်ဩကာသလောကခေါ်တဲ့ဩကာသလောကဆိုတာဟာဘာကိုပြောတာနော် universe ဟုတ်ကဲ့လားအဲ့ဒီဩကာသလောကကြီးတစ်ခုလုံးထဲမှာရှိရှိသမျှသောတရားဝတ္ထုရှိသည့်ရုပ်ပစ္စည်းတို့သည်တစ်ခုနှင့်တစ်ခုဘာဖြစ်လို့ဆွဲရဲအဲ့ဒီတစ်ခုနှင့်တစ်ခုဆွဲတဲ့အားကိုပဲဘာခေါ်လို့ gravity ခေါ်တယ်အဲ့ဒီ gravity ကိုပါဠိလိုခေါ်တော့အာကဒနတ္တိခေါ်တယ် gravity ကိုဘယ်လိုခေါ်လဲအာကဒနတ္တိဟုတ်ကဲ့လားအဲ့ဒီအာကဒနတ္တိဆိုတဲ့ gravity ဆိုတာဟာပါတယ်နော် universal law အဲ့ဒီ law ကိုသိကြတဲ့အတွက်အခုခေတ်မှာဒီကမ္ဘာပေါ်မှာပတ်နေတဲ့ဘာတွေရှိရောဂျိုရုတွေဒီဂျိုရုတွေကိုတင်ပြီးဒီလိုလွတ်နိုင်တယ်ဆိုတဲ့သဘောမှာဒီ newton ရဲ့ universal law ofgravity ကိုအခြေခံပြီးမှဒီဂျိုရုကိုလွတ်လွတ်ရဟုတ်ကဲ့လားအဲ့တော့ဘာပြောတာရောအဲ့ဒီ gravity law ဆိုတာဟာသူဟာသူမှန်ယုံနေမကဘူးဒီတဘာဝတရားကိုနားလည်လာတဲ့အခါကြာလို့ရှိရင်ဘာဖြစ်လာရောအပေါင်းချနိုင်သောပညာဂျိုရုလွတ်တယ်ဆိုတာဘာလဲရောအပေါင်းချနိုင်တာအဲ့ဒီအပေါင်းချနိုင်သောပစ္စည်းတွေထွက်ပေါ်လာခြင်းသည်ဘာကိုနားလဲလို့ Universal Law ခေါ်တဲ့တဘာဝဤဥပရိသကိုနားလဲလို့ဟုတ်ကဲ့လားအေးအဲ့ဒီလိုသေးသေးချာချာနှိုင်းရှင်းတရားမြတ်ဘုရားရှင်ဟောကြားသောဓမ္မဒေသနာများသည်ပါရတယ်နော် Universal Law အခုအကြီးအကျယ်ဆုံးအချက်၃ခုကိုပြောတယ်အနေဒုက္ခအနတ္တဒီ၃ပါးဟာပါတယ်နော် universal law ဒါကိုနားလေသဘောပေါက်ရအေးအဲ့ဒီ universal law ဖြစ်တဲ့အနိစ္စဒုက္ခအနတ္တဆိုတဲ့သဘာဝဟာတဲ့တာမန်လူတို့ထုတ်ဖော်နိုင်သော law မဟုတ်ဘူးဥပရိတာမဟုတ်ဘူးဘယ်သူမှထုတ်ဖော်နိုင်တာရောတာဗိညူတာဉာဏ်ကိုရသောဖျားရှင်မှဒီဥပရိတာမြတ်ကိုထုတ်ဖော်နိုင်တာဟုတ်ကဲ့လား
เอไอ้หลูทุบพ่นနိုင်ဖို့หาเลยပဲบาဖြစ်တော့ဘဝများစွာအာထုတ်ရတယ်เนาะမရေမတွဲနိုင်တော့ဘဝဒီအသင်ချီဒီပညာတွေကိုသိအောင်အာထုတ်ခဲ့ရတယ်အဟုတ်ကိုယ်တိုင်သိတော့အခါကြာမှဘုရားရှင်ကပြန်ပြီးတော့ဟောပြတယ်အဲ့ဒီမှာဘာပြောတော့မသိဟောဒီတန်တရားဆိုတဲ့အကြောင်းတန်တရာဤအဓိပ္ပာယ်တဘာဝတန်တရာရှိနေခြင်းဤဥပရိသလောဟုတ်ကဲ့လားအဲ့ဒီဟာကိုသိဖို့အတွက်ဒီလောက်တောင်ကြိုးစားရတာအဲ့ဒီဟာကိုတကယ်အဟုတ်ပါတယ်နော်သိမှအဲ့ဒီတန်တရာနှင့်ပတ်သက်သောတဘာဝတွေကိုသိလို့ဘုရားရှင်ကထုတ်ပြောတယ်ပြောတော့တတဝါဆိုတဲ့ဓာရီတို့လူနှင့်တကွာနတ်ဒီပြမာရီတိရစ္ဆာန်ဒီဒီလိုဘဝအဆက်ဆက်တန်တရာရဲမှာလှက်ပတ်နေရတယ်ဟုတ်ကဲ့လားအဲ့လိုလှက်ပတ်နေရမှန်သိဖို့ဆိုတာလည်းပဲအလွန်ခက်ပါတယ်ဘယ်ဘာသာမှမတတဝါတို့ဟာအလွန်ရှည်လျားသောကာလအတိုင်းအတာတဘဝပြီးတဘဝတန်တရာမှလှဲ့လည်နေရတယ်လို့ထုတ်ဖော်ပြောပြနိုင်တဲ့ပညာမရှိဘူးဒီပညာဟာဘယ်မှမှသာရှိတာလဲဒီဗုဒ္ဓဒေသနာမှသာလျှင်ဒီပညာရှိတာအဲ့ဒီလိုတန်တရာမှတဘောပြီးတဘောလှဲ့လေပြီးတော့နေရသောတတဝါတို့အဖြစ်သည်လူဖြစ်ဖြစ်နတ်ဖြစ်ဖြစ်မြမာဖြစ်ဖြစ်တိရိစ္ဆာန်လေးတွေပဲဖြစ်ဖြစ်ဘဝဆိုတာရှိရင်ဘဝရဲ့ဥပရိသအတိုင်းရှိတာနေရတာဟုတ်ကဲ့လားအဲ့ဒီတဘာဝဥပရိဟုတ်ကဲ့လားအဲ့ဒီဥပရိဟာပါတယ်လို့လောအဲ့ဒီထက်မှဘာတွေပါလာတော့ရိုးရိုးသိအောင်ဘုရားကပြောတယ်ဘဝဆိုတာစမိရင်ဒီဘဝဟာအဆုံးရှိတယ်ဟုတ်ကဲ့လားတဘဝဟာပါတယ်လို့ပရိသေရေတည်ခြင်းနဲ့စတယ်ဆုံးတယ်တည်သွားတယ်တည်ပြီးတော့လည်းပဲဘဝကတော့ဘာဖြစ်လို့ထပ်၍တည်ပြီးတဲ့သဘောရှိတယ်အဲ့လိုတဲပေးထားတဲ့ဘဝတွေရဲ့အရေးအတွေ့ဟာမရေအတွေ့နိုင်ဘူးမြောက်များစွာများတယ်အဲ့ဒီမြောက်များစွာများတဲ့အဖြစ်ဟာဘု து အဖြစ်တော့ကိုယ်အဖြစ်ဘု து အဖြစ်တော့ကိုယ်အဖြစ်ကိုကိုယ်သိရမယ်ဟုတ်ကဲ့လားဘဝပေါင်းမြောက်များစွာဘာလို့ခဲ့ရတာတော့နေခဲ့ရတယ်အဲ့တော့အခုဒီမိမိခြေထောက်နဲ့နင်းထားတဲ့မြေကြီးဟာအလွန်အလွန်အသက်ရှိတဲ့ကဘာမြေကြီးဤအသက်သည်အလွန်ရှိတဲ့သို့တော်မိမိကိုယ်တိုင်တန်တရာခရီးမှလျှောက်ခဲ့ရသောဘဝသို့ဤအတိုင်းအတာကာလနှင့်ကဘာလုံးဤသက်တမ်းနှိုင်းရှင်ရင်ကဘာလုံးရဲ့တတန်လေးရအတူလေးဟုတ်ကဲ့လားကဘာလုံးရဲ့တတန်ကအတူလေးမိမိတို့ကိုယ်တိုင်တန်တရာမှလျှောက်ခဲ့ရတဲ့ဘဝခရီးဤအချိန်ကာလဟာဒီကဘာရဲ့အသက်ထက်အစပေါင်းများစွာရှိတယ်အဲ့ဒီအကြောင်းအရာတွေကိုဉာဏ်နဲ့ရောက်အောင်စဉ်းစားရမယ်ဒါဘာလို့အကြောင်းပြောနေတာလဲကိုအကြောင်းကိုအဲ့ဒီလိုပြောနိုင်တယ်ဆိုတာဘယ်မှာမှသာရှိတာဒီဒေသနာမှသာရှင်ဒီသဘာဝများကိုပြောနေတာဟုတ်ကဲ့လားပြောတော့အကြောင်းမဲ့ပြောနေတာမဟုတ်ဘူးဘာနဲ့ပြောနေတာအကြောင်းအရင်းခံနှင့်တကားဖြစ်ချင်းဤသဘောပရိသေရေနေချင်းဤသဘောဟုတ်ကဲ့လားသိချင်းဤသဘောသိသိချာချာပြောပါတယ်အဲ့တော့အဲ့ဒီမှာရိုးရိုးလေးစဉ်းစားခိုင်းတာ
ปริตรีเตปีญตัตวะไรบวกีอยู่ชอบยาชอบได้ขามาเตปีไล่ได้ยุคขันธาหาเพอุปริตาเนี่ยตั้วပြီးတော့ဘဝခီးကိုသူလျှောက်ရတာတော့သူရဲ့ natural law တိုင်းသွားရတယ် natural law ကပါတယ်ဒီခန္ဓာကိုတည်ပြီးရင်ဒီခန္ဓာကိုအိုးတဲ့အလုပ်ကိုမလွှဲမသွေလုပ်ရမယ်နာတဲ့အလုပ်လည်းမသွဲမလွှဲလုပ်ရနောက်ဆုံးမိပါနဲ့ဆုံးသတ်တော့တည်တဲ့အလုပ်နဲ့ဆုံးသွားတယ်အဲ့ဒါဟာပါတယ်နော်ဘဝဤနိယာမနိယာမဆိုတော့ပါလို့ law ဟုတ်ကဲ့လားအဲ့ဓာရီဟာဘယ်တ ত্ত্ব ဝါမှရှောင်လို့မရဘူးအဲ့ဒီမှာသေချာစဉ်းစားရတယ်ဘုရားကပြောတာအိုရဲဆိုတာဟာဒုက္ခလားဒုက္ခလားအိုရာလဲဒုက္ခနာရဲဆိုတာရောဒုက္ခသိရာလဲအဲ့ဒီအမှန်တရားကြီးဟုတ်ကဲ့လားအမှန်တရားကဘယ်မှာရှိတဲ့အမှန်တရားတော့မိမိဤခန္ဓာမှာတကယ်ရှိတဲ့အမှန်တရားဟုတ်ပါလားအေးအဲ့ဒီအမှန်တရားရှိတော်လည်းပဲသိလားလူတို့မသိဟုတ်ကလားအဲ့တော့အဲ့ဒီလိုတဲ့အမှန်တရားရှိပါတယ်ဆိုတာကိုဘုရားကပြောတော့အဲ့ဒီလိုတန်တရာမှာဆက်ခါဆက်ခါမပြတ်လဲနေရခြင်းသည်တဲ့ချမ်းသာတဲ့သဘောနဲ့လဲရတာလားဆင်းရဲတဲ့သဘောနဲ့လဲရတာလားအဲဘာဖြစ်လို့ဆင်းရဲတဲ့သဘောလို့ပြောတာလဲကိုယ်ချင်းနဲ့မလွတ်ကင်းဘူးနာချင်းနဲ့လည်းမလွတ်ကင်းဘူးသိချင်းနဲ့လည်းမလွတ်ကင်းဘူးမလွတ်ကင်းလို့ဘာဖြစ်တာရောဆင်းရဲတယ်အေးအဲ့ဒီတဲ့ဆင်းရဲတဲ့ဘဝမျိုးကိုထပ်တလဲလဲဖြစ်နေတော့ဆင်းရဲမှန်မသိလို့တန်ត្រာမှနေချင်းနဲ့ဘဝကိုတတ်မဲ့တယ်ဟုတ်ကဲ့လားအဟုတ်ဆင်းရဲမှန်သိလာမှဘာဖြစ်တုံးဘဝကိုတတ်မဲ့နေတဲ့ဘဝတဏညော့ပါမယ်ဟုတ်ကဲ့ဘဝကိုတတ်မဲ့နေတာဘာခေါ်လဲဘဝတဏအဲ့ဒီဘဝတဏခေါ်တဲ့တတ်မဲ့မှုသည်ဘာလုပ်ပေးနေတာတော့ဘဝတစ်ခုဆုံးသွားရင်နောက်ဘဝတစ်ခုတည်ပေးနေတာအဲ့ဒီတည်တဲ့သဘာဝကိုဘာခေါ်လို့ဘဝတဏဘာတဲ့တုန်းဘဝတဏဆိုတာဒီလိုဘဝရနေတာကိုတတ်မဲ့တွေ့တာနေတဲ့လောဘဘဝရနေတာကိုတတ်မဲ့တွေ့တာတဲ့လောဘအဲ့ဒီလောဘရှိနေသေးတယ်မြတ်ဖြစ်မှာနော်ဘဝအတိတ်တည်းမဲ့တန်ត្រာမှလဲရမယ်တန်ត្រာမှလဲရတော့ဘာဖြစ်ရောဒုက္ခနဲ့ပဲနေရမယ်အဲ့ဒီလိုဒုက္ခနဲ့နေရတော့တန်ត្រာလဲရသည့်အဖြစ်ဟုတ်ကဲ့လားတန်ត្រာလေရဲဆိုတာတန်တာရဝတ္တဝတ္တဆိုတာဘာလဲလေခြင်းတန်တာရဝတ္တဟုတ်ကဲ့လားတန်တာလေလို့ဆင်းရဲတယ်အဲ့ဒါကိုပါခေါ်လို့တန်တာရဝတ္တဒုက္ခဟုတ်ကဲ့လားအဲ့ဒါကိုရင်ဝတုံးကကိုကိုတိုင်းမကြက်ခဲ့ရဘူးလားအေးအဲ့ဒီတန်တာရဝတ္တဒုက္ခတန်တာလေရခြင်းကြောင့်ရှိနေတဲ့ဒုက္ခအဲ့ဒီဒုက္ခကိုဒုက္ခရှိမှန်လည်းပဲမသိဘူးဟုတ်ကဲ့အဲ့ဒါဘုရားရှင်ကသိအောင်ပြောတာအဲ့တော့ဘုရားကအဲ့ဒီမှာအတူချုပ်ပြောရမယ်ဆိုလို့ရှိရင်ねငါပဲဖြစ်ဖြစ်နော်အခြားတ ত্ত্ব ဝါတိုင်းပဲဖြစ်ဖြစ်တဲ့ဟောဒီတန်တရာဟာဆင်းရဲတယ်နော်ဒုက္ခအပြည့်ရှိနေတယ်အဲ့ဒီတဘာဝတွေကိုမတိသေးသမျှသင်တို့ရောငါရောတန်တရာမှလဲခဲ့ရတယ်ဟုတ်ကဲ့လားဘာလို့လဲခဲ့ရတာရောတန်တရာဤစင်ရဲ့ခြင်းတဘောကိုမတိလို့တန်တရာမှလဲခဲ့ရတာဟုတ်ကဲ့လားအေးအဲ့ဒီကြတော့မှရှေးရှေးတုန်းကအဲ့ဒီတန်တရာဆိုတာဒုက္ခများတယ်ဘဝအဆက်ဆက်ဖြစ်အောင်လုပ်ပြီးနေတဲ့ဘဝတဏှာရှိတယ်ဘဝတဏှာမကုန်မချင်းဘဝရှိနေမယ်ဆိုတဲ့အကြောင်းအရာတွေကိုမသိခြင်းကြောင့်ငါလည်းပဲတန်တရာမှဘဝများစွာလဲခဲ့ရတယ်တတ္တဝါတွေလည်းပဲ
เลียนี่ยาระเอริอาจารย์อย่างนี้ชื่อก็ไม่ตีแกบูเข้ากันละป้าไม่ตีดารุอันนี้สาธุโอ้ทุกข์สาธุอนัตตาสาธุไม่ตีตันตระเลียจีอาจารย์กูเลยไม่ตีเอริลูไม่ตีเลยด้วยเด็กปุ๊บไปนานนู้ตีไปดูดมีดูเชื่อเชื่อรู้ก็ไม่ตีลูตันตระก็เลียยาระเอริตัวบริวตีลาเรียข้าเนาะ ที่ที่อาริยุติลาเรคาเนาะปาเรรู้ปัญญามิสิปอลาพิยามาบาปอลาอืมเอริปัญญามิสิเด้อล่ะสักคงอุดาปารีเข้ากันละสักคงอุดาปารีสบายรู้ปัญญามิสิปอลาบาปัญญามิสิอันนี้ชาติโบดุขาโบนัตตาโบตันตระสุราหา ดีตบาวารีเนี่ยปีนี่เนี่ยในเส้นนี่เนี่ยตันตระสุราโกตีลาเนี่ยบาเรรู้ปัญญามิสิตันตระเลอองเลิกปีนี่ละไปดูเรื่องพวกกูด้วยดัดดัมเมนนี่เนี่ยตนาโลบะไอ้ลูตีลูเนาะพวกเวนันเอาดูดีนันเอาดูเดือดดัมเมดูสักคงอุระบารีบาเรรู้ปัญญามิสิยาวี เข้ากันละสักคงอุระบาลีสบายรู้ปัญญามิสิยาวีสักคงอุระบาลีญาณังอุระบาลีที่อันนี้สัตว์ดุขะอนัตตารู้อิธรรมะตบาวะตุเยอุบริตาโกที่บีเข้ากันละญาณังอุระบาลีเข้ากันปีนองบาเรรู้ปัญญาอุระบาลี ปัญญาอุระบาลีสุรัญญาณเนตสินเตตเข้ากันไปเลยดีกว่ารู้ไปไปชาชาอาจารย์ตียาอาจารย์ตียามยาโกสัตว์เวยุยตีราเข้ากันอืมปัญญาอุระบาลีปีรบาลีรู้วิจาอุระบาลีวิจาอุระบาลีสบายรู้ ตบอปาวปีนาเลวีวิจารุราบาลีสวรรค์ตบอปาวปีนาเลวีพาตบอปาวนาเลรารตันตระอีอาจียงโกตบอปาวปีนาเลวีเข้ากันละอืมพี่รู้มาบาลเนาะอาโลโกอุราบาลีอากงลงอภิยาบีอากงลงอภิเนาะพี่ยาบีเนาะ พิเศษในมีเอราวับยอรารุอาโลกอุระบาลีเอริปัญญาดีไม่ยามเช่นตาพิเคราลุตันตระมะเลเกียร์ปุรุเลเกียร์รารุพิยาอัลลังกูไรเลเกียร์ฮะตุกูไรเอริตบาวารีตีลุอาโลกอุระบาลีเข้ากันละที่ตบาวาเดียรุอีโก ตีเจงอ่ะตะกันดาเข้ากันละที่ที่อุเจนาเจนตีเจนุนนิเซนนี้โตตันตาราวัตตาทุกขาสุรากุตีเดเข้ากันละตีราตะกันดาเข้ากันละพี่รู้มาเอริตันตาราสุราหาเสลบีเนบุมกาวุตันตารามะถ้วยเมียวเจียงอัลลุโกเลวยามี เข้ากันละตันตระเอ้อเปียกูมีมาตันตระยาดุขุดุขะกูมีมาปาติลาระรู้ตันตระมาถ้วยเมียวยาถ้วยเมียวเจียงอัลลุโกลุยามีเข้ากันละเอ้อัลลุโกลุยามีสุดดุขุไรอ๋อหกอัลลุโลเข้ากันละอัลลุโลดูแบบนี้รู้ที่ตันตระเสจีกะมาเรรู้ในเส้นนี้เรียกวุฒุขะกะ ลมยาวปีเข้ากันละลมยาวปีลุตีเรียกขาบาลุกดารุอะลุลุลุปีวีบาลุลุลุปีดารุตันตระมะถ้วยเจ้าอะลุโกลุลุปีวีเข้ากันละอะไรลุอเส้นตรงเส้นพยากรณ์เปล่าตุโกไรบาลุตันตระอีอะเดย์เวดุขะอเนสาดุขะนัตตาอะเดย์เวเข้ากันละที่ชื่อนี้เรีย พราะว่าตนาอีอะไรเบอะไรกูตีโรเรอมันตยากูตีโร
Nyang. How good? Mandiao di Ronyang Velukorum. This san yang. How good? Mandiao di Ronyang. This san yang. Eri, Mandiao di Visoroma, not the singer. T. Sinye Duka, Abishi Nide, Tandra Ma, Twet Yang. A loco. Loya me lu tira. A lo quesa. A lonchi jero. Quesa. A quesaro. Tandra ma. Lumia chong. A loco. Loya me lu tire. Nyang. Eri nyang uba coro. Quesa nyang. Hagara. Eri lu di a loji. A long cake here. Te muire. Tandra ma twejong. A loco. Lo bare. Tandra ma dwajong phit do alou ko hout de ke lou lai lou tandra ma ba de lo phwe myaw bi naw tha bwa ati mate ro bu hok ka la da ha naw song bwa lo ti bi a ri ti de ha ko ba kho lo katta nyan alou lou bi bi hok ka la alou a pye a song lou bi bi so de nyan ko ba kho lo katta nyan Tatlinging a ye, a tanya. No? A eri hari ha, ora bada do, mimi do eat, say ya pido, piashin, no, say ya pido barero, piashin, balu sialu quara. Pinya a lingo, bido boko, pinya tin bide boko mulu, bakoraro, say ya. Hogara. Ero Pali lu belu koru. Saya surau tatha. Saya lu belu kore tatha. Tatha sura saya. Eri ma berulur siaru. Dewa menutana. Naluru I saya. Hagalah. Luru isiyari makau barero, natu isiya, biamaru isiya, hagala, ruya siyaru, nat isiya, biama isiya, lu isiya, ero, tatare, dewa, menutana, tiayare mala. Iti bidogo, yote akha, kongdo kubare ma, di ebay ma paula, tatha, di wa, manogana, pabioraro, naluru I, saya, pelayam saya koraro, pinya pira, eri pinya ga balu pinya ro, tandara ma, twemiao kyong, pinya go, pinaina, hagala. Dibinya miyugu pebuku ma ngapinayin. Tama tambudapsi ma pinayina. Ero saya ga namal na bole duga barin. Saya. Biyama abo male pabilu duga saya dinarum. Aku piyo nire tandara husinye gu biyama pibimelu matibu. Biyama pibimel tandara husinye gu matibu. Piaga, Tandra Suraha, Bima Apin and Nia Nia, Napin and Nia Nia, Lu Pin and Nia Nia, Traisam Pin and Nia Nia, Sinera, Amang Erilu, Pioma, Pimaga, Babidu, Tira, Tiro Drua, Eri Tandra Ga, Lujong Dia, Hova, Suroma, Piaga, Balugaru, Tandra Ma Lujong, Pinyagu, Hopira. Hobi rumah biar mari kurai ngapa sih tu? Turu kurai, tandra buat senyega, lo doar, hakala, lo doar lo, pakuar. Yo yo biar ma, tidak barer, tandra buat senyeg ma, lo kian doar biar ma, hakala, yo yo biar ma ubelu korun, putu zam biar ma, hakala, tandra buat senyeg ma, lo doar bida biar ma ubelu korun. Riya Bhyamma. How can I? Eri lo Pogu Bhena Miyopi Dwararu. Puduzen ne Riya. Na male Puduzen na Piro Bararu.
Ariyana. Todu e lu ma le ba de lo. Udu zin pido ba de lo. Ariya. Hakala. E eri udu zin ne ariya ha lu ye na ye bhyama ye ma takhu ne takhu ba phe lo. Wo re. Hakala. Ariya phi bi so ma ba ju ya ra lo. Tandara ma thwe myauk chin bwa wukka lut de achu go ya ba de hpa ba la ngai ai tiya ai dabawa go ti bo ai dabawa so ra ha phya shin ga pyo ma oh di dabawa ri chi ba la lu ti ya ra dabawa go ti ra prathama a sin ai dabawa ri de ma ba de lu bwa so ra chi le yi bwa a se se tandara ni ge ya di ai tandara re Malopu Eri Ona de Dokhaga Lupu Nilan Shire Piamadira Ona de Sura Dokha Ma Loya Lujang Lijinyame Nibinya Shire Sura Brumadira Tamadambura Matira Hagala Pilo Eri Nibinyago Pire Nibinyago Pilo Yaga pide a good pure at the Kisa Dongu. A mamchado, the Yago did a nyam, barero. Tisanyang, Piad Varia, Bayaro, Tisanyang. Editor of Yabide, me dying a hold again. Kisanyang Yaro, a lulu amateur, a dilu, a hot alope, low day, a lulu of a hero. Kisa bimiao de, Katanyang, Hagara, Era habruya de Viru. Tamada Mora e de Viri. Through Erilu, a low look jara. Erilu, Catanian, Corre, Loyame, a low day, be on low suavi, so in Eriboguri, back home. A ria. Hagara. Erari ha, putus in a tula. To woo. Yo yo lu, yo yo nut, yo yo be mari, ha, barilu. Putus in a. Eri putus in a ha, pegamalodaro. Tandara woka maluta, Tandara woka malupu surabarero. O jin, na jin, te jin, doka ma malupu. Hogala. Eri lao, jijedo, tabawa pinya, sura ha. Tamang, luru e, a ti ne, maya woo. Hogala. Tamang, luru, ti de dama. No? Taman Luri Sura Belu Koro Taman Luri Belu Koro Manota Manota Kore Taman Luri Ti Nere the Bawa Wakoro Manota Tama E. Eri Taman Luru Tido the Bawa Te Miendo the Bawa Ero Taman Lubinya Siro Tiri Pinya Miu Bakoro Naruta Dama Eri Pinya Si Miu Miu Ru Ye Ti Mu Nale Mu De Asim Mien Do Dama Da Vawa Bakoro Outri Manuta Dama Eri Da Vawa Re Go Re Tiri Chaja Tila Ma Re How Gala Tila Ma Pyashin Sura Pelu Jije Vala, Pelu Mimia Vala, Surago, Pima, Pima, Piacin e Kongo Miago, Tila Mare, Piacin Hojado, Tamamia e a day bego, a lay a net, can you be up? A lay a net, Gintong Yara, no? Erago, Tima, Erago, Tima. Purabada pitu natta. Ero a good pione. Tadele, you need a barrel. Anesa. How got it? Anesa, so there's a god jabu near a mamiabu pura.
သို့သောအဲ့ဒီအနေစာဤအတိတ်ဘယ်ကိုအခုဗုဒ္ဓဘာသာဖြစ်လို့သိနေတာကြားနေတာဘာအဖြစ်နဲ့သိတာပုထုဇဉ်သိသောအနေစာဟုတ်ကဲ့လားဘယ်သူသိတဲ့အနေစာတော့သိသောအနေစာအဲ့ဒီဘုရားရှင်ဤတပည့်များဖြစ်တဲ့သစ္စာဉာဏ်ကိုရတဲ့ပုဂ္ဂိုလ်ဟုတ်ကဲ့ဓမ္မတဘာဝကိုသိလို့ပါခေါ်တော့သစ္စာဉာဏ်သစ္စာဉာဏ်ရပြီးတော့မှသူဘာလို့ရတာလဲအလုလုရမယ်ဆိုတာသိတဲ့ကိစ္စဉာဏ်ကိစ္စဉာဏ်นี่ရလို့အဟုတ်လုပြီးတော့ဘာလို့ကတဉာဏ်အေးအဲ့ဒီပုဂ္ဂိုလ်တွေကအဲ့ဒီအနိစ္စဆိုတဲ့စကားကိုသူတို့အဟုတ်တကယ်သိတယ်ပုထုဇဉ်သိတာနဲ့တူလားအဲ့ဒီဟာကိုနားလည်အောင်ကိုကိုတိုင်းကအခုသိနေတဲ့ဟာကဘာသိသိတာတော့ပုထုဇဉ်သိနေသိတာဖျားဤတပည့်တွေသိတာပါတယ်တော့အရိယာအဲ့ဒီဒုက္ခဟာအမှန်တရားဟုတ်ကဲ့လားအဲ့ဒီအမှန်တရားကိုဘယ်လိုခေါ်လဲသစ္စာဒါပေမဲ့အဲ့ဒီသစ္စာဟာဘယ်သူတွေသိတာတော့ဘုရူတွေသိတာတော့ဟုတ်ကဲ့လားအဲ့ဒီတော့ဘယ်လိုခေါ်တော့ဒုက္ခအရိယသစ္စာဟုတ်ပါလားအဲ့တော့ရိုးရိုးပုထုဇဉ်တို့သိနေတဲ့အရိယဒီဒုက္ခသစ္စာနဲ့အရိယတို့သိတဲ့ဒုက္ခသစ္စာအလွန်ကွာတယ်ဟုတ်ကဲ့လားကွာတာဘယ်လိုကွာတော့ဒီတန်တရာတဲ့လဲနေရင်ဘာဖြစ်တော့ဒီစင်းရဲ့အဟုတ်တကယ်ရှိတယ်လို့ဆိုတာကိုပုထုဇဉ်ကြားလေကြားဘူးတယ်သိတယ်အရိယာလည်းသိတယ်အရိယာကြားတော့ဘာဖြစ်တော့ကြားယုံကြားတာမဟုတ်ဘူးတန်တရာလဲနေရတဲ့ဒုက္ခကိုအဟုတ်တကယ်ကြောက်တယ်ဟုတ်ကဲ့လားတန္တရာလဲနေရတဲ့ဒုက္ခကိုအဟုတ်တကယ်ကြောက်တယ်ဟုတ်ကဲ့လားပုထုဇဉ်ကကြောက်လားအဲ့တော့သူဘာကိုမသိတာတော့အရိယသစ္စာကိုမသိဘူးရိုးရိုးပါးပြောနေတဲ့အနိစ္စလောက်သာသိနေတာအရိယာတို့သိတော့သစ္စာဉာဏ်နဲ့မသိလို့ဘာကိုမကြောက်တာတော့တန္တရာလဲရတာကိုကြောက်ဘူးဟုတ်ကဲ့လားအရိယာကြတော့ဘာဖြစ်တော့တန်တရာလဲရတာအလုံးကိုကြောက်တယ်ဟုတ်ကဲ့လားအေးအဲ့ဒါဟာဒီစကားလုံးနေအနေစာဒုက္ခအနတ္တထတ်တလဲလဲရွတ်နေပြီမယ်လို့ပုတ္တဇဉ်တို့ဤညံမှာမထင်ရှားဘူးကြောက်ရမှန်းလဲသိဘူးဘယ်သူကတော့ကြောက်ရမှန်းသိတာရောအရိယာများအဟုတ်ကြောက်တယ်အဟုတ်ကြောက်လို့မလုပ်တာတော့အဟုတ်အာထုတ်တယ်အဟုတ်အာထုတ်လို့အဟုတ်လွတ်မြောက်တယ်ဟုတ်ကဲ့လားအဲ့ဒီလွတ်မြောက်မှုဆိုတဲ့အကျိုးကျေးဇူးဟာတဲ့အလွန်အလွန်ကြီးတယ်ဟုတ်ကဲ့လားတန္တရာမှာလဲပတ်နေရသောပုထုဇဉ်တို့ဟာတဲ့မြင့်သောဘဝမြတ်သောဘဝများကိုရကြလူဘဝလူစည်းစိမ်မှာကောင်းတာတွေခံစားဆန်းစားရလူဘဝဤအကျိုးစီးဘဝတဲ့မြင့်သောမြတ်သောနတ်ဘဝရှိနတ်ဘဝမှာလည်းပဲနတ်စည်းစိမ်နတ်ချမ်းသာနဲ့နေကြရတယ်အေးအဲ့ဒီတဲ့မြင့်တာပါတယ်နော်မြမာတို့ဤဘဝအဲ့ဒါလောက်မြင့်မြတ်တဲ့ဘဝကိုရပြီမယ်လို့ဘဝရှိနေရင်ဘဝဤဒုက္ခဟာရှိနေမြဲဟုတ်ကဲ့လားဘဝရှိရင်ဘာဖြစ်မှာတော့ဘဝဤဒုက္ခကရှိနေမြဲအဲ့ဒီသဘောကိုတဲ့ပုထုဇဉ်ပြမလဲမသိဘူးပုထုဇဉ်နတ်လဲမသိဘူးပုထုဇဉ်လူဆိုတာဝေလာဝေဟုတ်ကဲ့လားအခုသာသနာနဲ့ကျုံလာလို့ဒီအတန်ထွက်တွေကိုကြားတာဟုတ်ကဲ့လားအတန်တို့ကြားပြီမယ်လို့အတိတ်ပဲကို
มาป่าวอยากกูไม่ติเมียนไม่ติเมียนจริงที่บ่กูปะนี่ล่ะตันตระกูอหุไม่จอกกูไม่จอกดอกบ่ฮิโลอหุอดิเวกูติกูหอกล่ะบ่ายะอดิเวกูไม่ติดอะไนสะอดิเวกูละไม่ติกูทุกข์อดิเวกูละไม่ติกูอนัตตะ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 อดิเวกูละไม่ติกูอนัตต
เนาะปุถุชนတို့ရဲ့ဉာဏ်ဟာကိုယ့်ဟာကိုယ်စဉ်းစားတော့ဩငါဉာဏ်นี่အများကြီးရှိတယ်ငါပညာတွေသင်လာတာဘယ်ဒီဂရီတွေရတယ်ငါတတ်တယ်လို့ထင်မိမယ်လို့လောကီပညာရများကိုသင်လို့တတ်နိုင်တဲ့ပညာအဲ့ဒီပညာနဲ့အခုပြောနေတဲ့အနိစ္စအတိတ်ပဲဒုက္ခအတိတ်ပဲအနတ္တအတိတ်ပဲကိုသိရဲ့ပညာအလွန်กว่าတယ်ဟုတ်ကဲ့လားအေးအဲ့တော့ဆိုလိုတာကလောကီပညာ PhD ရအောင်သင်ရင်တတ်နိုင်တယ်သို့တော့အဲ့ဒီလောက်ရပြီမယ်လို့အနိစ္စဤသဘောဒုက္ခဤသဘောအနတ္တဤသဘောကိုအဲ့ဒီဘွဲကရထားတဲ့ဒီဂရီကပေးနိုင်လားဘာกว่าလို့တော့ပညာချင်းกว่าတယ်ဟုတ်ကဲ့လားအဲ့ဒီပညာအရေးကြီးမြတ်ပါတယ်လို့တဘာဝအမှန်ဖြစ်သောအနိစ္စဤအတိတ်ပဲတဘာဝအမှန်ဖြစ်သောဒုက္ခဤအတိတ်ပဲတဘာဝအမှန်ဖြစ်သောအနတ္တဤအတိတ်ပဲကိုအဟုတ်တကယ်ပါလို့တာတော့တက်လှမ်းရတဲ့အခါကြတော့အဲ့ဒီဟာပါတယ်လို့တကယ်အရေးကြီးတဲ့ပါတယ်လို့ပညာဟုတ်ကဲ့လားအေးအဲ့ဒီပညာအလွန်တန်ဖိုးကြီးတယ်အဲ့ဒီပညာမျိုးဘာဖြစ်လို့ရှိမှဒီအတိတ်ပဲတွေကိုသိတာဟုတ်ကဲ့လားအေးအဲ့တော့အဲ့ဒီပညာတွေတဲ့ဒုက္ခအရိယသစ္စာအဲ့ဒီမှာတဲ့အဲ့ဒီအနိစ္စအရိယသစ္စာဒုက္ခအရိယသစ္စာဟောဒီနှစ်ပါးကိုမြင်အောင်ဆင်ញင်ရမယ်ဉာဏ်နဲ့ဆင်ញင်ရမယ်ဆင်ញင်တဲ့အခါဘယ်အကြောင်းအရာပေါ်မှာဆင်ញင်ရမှာတော့ပါရှိရောဆင်ញင်ရမယ်အကြောင်းအရာပါရှိတယ်ဆင်ញင်ရမယ်အကြောင်းအရာသင်ញင်ရမယ်အကြောင်းအရာမှမသိဘဲနဲ့လျှောက်ပြီးတော့ပြောနေလို့အာမသင်ញင်လို့မရဘူးဟုတ်ကဲ့အဲ့တော့အဲ့ဒီသင်ញင်ရမယ်အကြောင်းအရာဟာတဲ့သင်ညာမဲ့နေရဘယ်မှာတော့ကိုယ်ခန္ဓာရှိတယ်စိတ်ခန္ဓာရှိတယ်စိတ်ခန္ဓာနာမ်ခန္ဓာလည်းခေါ်ဟုတ်ကဲ့လားအေးအဲ့ဒီခန္ဓာနှစ်ပါးကိုယ်နဲ့စိတ်နှစ်ပါးမှာဘာကိုကြည့်ရမှာတော့အနိစ္စလက္ခဏာနဲ့ဒုက္ခလက္ခဏာကိုမြင်အောင်ကြည့်ကြည့်တော့ဟောဒီခန္ဓာကိုယ်နှစ်ခုစိတ်နဲ့ကိုယ်ကြည့်ရင်တဆင့်တဲ့ရမယ်စိတ်နဲ့ကိုယ်ရင်မပြီးဘူးစိတ်နဲ့ကိုယ်ဟာအမြဲတမ်းပါလုံနေတော့စိတ်နဲ့ကိုယ်ပါလုံနေတော့အမြဲတမ်းအလုံးလုံနေတယ်ဟုတ်ကဲ့လားစိတ်နဲ့ကိုယ်စီအမြဲတမ်းအလုံးလုံနေတယ်ဟုတ်ကဲ့လားအဲ့ဒီလုံနေတဲ့အလုံးแท้မှာအလုတ်လုတ်နေတဲ့အထဲမှာမမြဲတဲ့ပါတယ်နော်အနိစ္စသဘာဝဘယ်မှာကြည့်ရမှာရောအလုတ်မှာဘယ်ရဲ့အလုတ်တုံးကိုယ်ခန္ဓာဤအလုတ်စိတ်ဤအလုတ်နှမျိုးတဲ့မှာ
Mamiere anisa shire surago shayame. Hogara. Eddie, Eddie the Wobe, Signere, Pimane, Siempe Manago, Wakoro, Doka, Hogara, Eddie, Siempe Mane, Doka, Ule, Bema Shayamaru, Alokema, Shayam, Bruya, Alok Dome, Okanda, E. Alok, Say E. Alok. Eddie alloped de ma, Pago Shayame, Anesa e a day vego, the Aunsha, Doka e a day vego, the Aunsha, Share Suyen, Hori alloped Surago, the Yam. Hoggle Eddie alloped by Pelo alloped Muru, Alloped alone at Bioniro, Hori alloha, Yo yo alone ho ho. Palo don. Ah. A little near a bar, little. She ye, Sanjin Begabaru. Theta. Edo, aloha, tee ye, she ye, ye jee, there's a low bionida. Hogala. Ludo a dre, a ye jee, a logo, below biono. The ye, she ye, a low. A goo, eddie ha, a hoggo, balogaru. She ye a dre. Low near yare. But do low near our room. Go canale low near it. Say le low near it. Eddie a low tema. Pasi ayamaru, mamiere dvo shire, siye bimane dvo shire, perhema shiraru, alau thema, pa alau dong, siye lo niyare, alau thema, mamiere dvo le shire, siye dvo le shire, hokala, erago, shazia niya, shayame ajang aya, hokala, niyaga baru, singneku, ajang yaga, alau, pelu alau dong, Sin on lonely at a low. Era hard, a pia beat it, nippy in yard. Hurry, see a be manna, took her. Paid him a dread at all. A low lonely at a tema. Hogger, a low sore the ball, eat, see a jim pin banjin the ball go. Nyang a yaw on cinder. A low see a be money. Hagara, Koko Rain, a low day, low yare a car. Eddie a low day, ha? Sinye bare, piman bare lu, Mimiru, wonza, share a low day, dema, sinye, pimanelu, mabiola. Pelu a low muro. A chain jamienzoa. A low low yaye, papiru, sinye. Though Eddie a change jamming Ezra Ludioha, allow a little body, Biobio, Bowman, Shinai, Shinai, Nasalodo, Sachau Nai, and Edon Shinai, Nabi, Ayar. Eddie Lu, a little yare, Hago, Babioraro, Bimane, Hogara, Eddie Tema, A lem Ayabu, Na lem Nayabu, Amira and Luniare, a low, she de. Parero, Ele, Nale, Amieran, E, Bellulonia, Mayamana, E, Eri Miamana, Luke, Luke of Mio Ha, Sinia de la Chandala, Ah, Babiluru, Yalugo, E, Eri Luga, Bellumuru, Sin on Loniara, Hogala, Sin on Loniara, Luga Babiru, Yalule, Nalule, E, Eri Lau. Biman Eddie Lau, Biman Baman Lumiere, Aloha, Dukala, Dukala. Eh, Eddie Doka, Dokalo, Pure Nire, a Dave, Piame, Arero, Sin on Lumiere, Aloha, Abidum, Yalo, Miao, Nalo, Miao, Erejamu, Dubakoro, Doka, Adokaro, Sin on Lumiado, Doka, Hogala. Eh, Eddie the Bogu, Tidi Chaja, Nale Mare Yamia Barero Namia Hogala Barero
sincer, ma pia, si, lonia, jin, barero, toka, hagara, si, lonia, jin, barero, toka, erago, tidi chaja, sinzai, homishura. Kunyanam Sindan Hangra. Havi. Eri Doka Sure a Deveha, Bema Shani Rarum. Si Yego, Lonia Do, Yokanda. Si Yego, Lonia Do, Nankanda. Eri Nakuza Lo Ma, Pasidero. Yamiado, Doka. Namiado, Doka. Si Ye Doka. Hogala. Eh. Eri sin ye dukha ha re sin ye go re pali lo re belu kho re tinkhara ha ga la sin ye lou ni ya re dukha go belu kho re tinkhara dukha era go ti ti cha cha yauk aw nyang ga yauk aw sin za khanda ko shi yin khanda ko dai ha ba lou ni da ro sin ye lou ni da How the mala? Era ha the bawa a man. How good? Eri the bawa a mango who baneda didar. Since that singing don yambin yan nin dali, di the bawa a mango, dida. How good? Di the bawa a manga bau bioner. Doka a man. Padoka a manu. Siang luniare, doka. Papilu siang luniara, doka lu bioner. Pero ma, ya lo miau, na lo miau. Tu yat dana debi ayne bapih maru, teme. Hakala, eri deboha amantia, eri dukha sure zgahu di chasinda. Di dukha ha, aku lure yone re dukha kore. Kaung kai da tua nara jo au na bai nara sure dukha miu ne tuila. Eho dokaria, bane diraru. Kanza mune dira. Hagala. A good dokara, kanza mune dira la, binyana dirala. Edo dokaye, a day be go, dide, a jauma. Kanza mune diado dokadi, the mule. Binyan hint diado dokadi, the mule. Hagala. Edima, yoma pinere, najin jinyin do luve. Say ma leve. Pareru Pinere dokari Hagala, Sui ya jin, Uvan ya jin, Changya ya jin, Taria be mapidaru, Say mapide doka, Homishula, Turuga bane bioniraru, Kanza mune biora, Hagala, Sui yin buvan yin, Sure dokari, be mapidaru, Say mapidau bane diraru, Kanza mune dira. Say mapido, doka, kanza mune diare. Yok mapido, doka, kanza mune diare. Eri doka, namu a being. A good bow of your arm. Sin on lonely are, doka. Hagala. Sin on lonely are, doka, a holy gay. Shire. Eri doka guru, baneda, dira roam. Nyampinya nema, dira. Di dukha ko nyambinya ne ma dira ha bala era jaw mu lo di pinya myo ko ma tin bu yin a di dukha a jaw ko sin za nai mu ma sin nyin nai mu hok ka la era ko te cha sin za ba byo da ro loka ma chi ni do lu ro tin tha do atat pinya myo the ba phit do Polone Hagala Eri Polone the Bawa Velocor Octri Manota Dama Luruti Nere Dama Velocor Manota Dama Luruti de Damare a Simine Hawakor Octri Manota Dama Eri Ha Bane Diara Nyampinia Eri Nyampinia Net Tilu Paduka Diara Tinkara Doka Tinkara Doka Babiora
ရှင်အောင်လုံနေရတဲ့ဒုက္ခဘယ်သူလုံနေရတာရောယူဘက်ခန္ဓာလဲလုံနေရတယ်ပြီးတော့ဗါတယ်နာမည်ခန္ဓာလဲလုံနေရတယ်အဲ့တော့ဒီပညာမျိုးတွေကိုသင်ပေးနေတာဘာဖြစ်လို့သင်ပေးနေတာတော့ဘဝဝဒုက္ခမှလွတ်မြောက်ရလွတ်မြောက်ကြောင်းအတွေ့အတိဘယ်ပေါ်ဘုရမဗါတယ်တစ္ဆာညာရရဟုတ်ကဲ့တစ္ဆာညာဆိုပါတော့ အမှန်ကိုသိရောအရိယတစ္ဆာညာဟုတ်ကဲ့အဲ့တော့အခုအလုံးနဲ့ပတ်သက်လို့သင်္ခါရဤဒုက္ခကိုတော့သိပြီအဲ့ဒီမှားတဲ့အနိစ္စနဲ့ဒုက္ခတော့သိပြီအနတ္တအကြောင်းကိုရှင်းရမယ်တို့တော့ဒီကနေ့အချိန်နှဲသွားပြီအနတ္တဆိုတော့ဗါတယ်ရောအရိယတစ္ဆာသူ့ကိုလည်းပဲသိရမယ်အဲ့ဒါနောက်ပြန်ဆက်ပြောမယ်ဟုတ်ကဲ့လားအခုဗါတယ်ရော အနိစ္စအရိယတစ္စာပြီးတော့ဗါတယ်ရောဒုက္ခအရိယတစ္စာဒီနှစ်ပါးကိုသိပြီအဲ့ဒီနှစ်ပါးဟာဘယ်မှာရှုမှတ်ရမှာတော့ခန္ဓာကိုယ်ဤအလုတ်စိတ်ဤအလုတ်ခန္ဓာကိုယ်လည်းပဲအမြဲတမ်းရှင်းအောင်လုပ်နေရတယ်စိတ်ကလည်းပဲအမြဲတမ်းရှင်းအောင်လုပ်နေရတယ်ဒီအလုတ်ဟာရက်လို့မရနားလို့မရရက်လို့မရနားလို့မရအလုတ်လုပ်နေလို့ရှင်းတာ သူတို့ရက်တန်တဲ့ပြိုင်နဲ့အေးမယ်အဲ့ဒါအဲ့လောက်အရေးကြီးတဲ့အလုတ်အကြောင်းကိုအတိပဲပေါက်ဖို့ဟုတ်ကဲ့လားအဲ့ဒီပညာတစ္ဆာညာဟုတ်ကဲ့လားဗာတစ္ဆာညာနော်အရိယတစ္ဆာညာပါတယ်နော်အနိစ္စအရိယတစ္ဆာညာဒုက္ခအရိယတစ္ဆာညာဟုတ်ပါလားအဲ့တော့ကျွန်တော်တို့လူတွေရဲ့ဖျားရှင်ဤတရားများဆိုတာဒီလိုပညာတွေကို တရားခေါ်တာဟုတ်ကဲ့ဒီပညာမျိုးကိုမှမသိဘူးယင်ဘဝဤအတိတ်ရွယ်ကိုမသိဘူးတန္တရာတန္တာရဝတ္တဒုက္ခခေါ်တဲ့တန္တရာလေယာခြင်းဤဒုက္ခကိုမသိဘူးဟုတ်ကဲ့လားဒါကြောင့်မလို့ဒီပညာတွေကိုသင်ပါတယ်အဲ့တော့အခုရတဲ့ပညာကပါတယ်နားနဲ့ကြားနေတဲ့ပညာစာရေးပြတာကိုမြင်တဲ့ပညာနားနဲ့ကြားတာကိုပါခေါ်တော့ တုတ္တမယပညာမျက်စိနဲ့မြင်ရတာကိုဒိဋ္ဌမယပညာအခုတုတ္တမယဒိဋ္ဌမယပညာဆိုရဲဘဟုတုတ္တပဲရသေးတာဒါကိုကိုယ်ပိုင်ဉာဏ်နဲ့အတိတ်ပဲပေါက်အောင်စဉ်းစားရမယ်ဒါဟာမိမိတို့ရဲ့အလုတ်ဟုတ်ကဲ့လားအခုသင်ပေးတာကတော့ပါတယ်ဘာကိုပေးနိုင်တာလဲတုတ္တမယပညာကိုပဲပေးနိုင်တယ်ဘဟုတုတ္တပဲပေးတာ เนาะဒီဘုဟုတုတ္တဘောအခြေခံပြီးတော့ဘာလို့ရမှာလဲကိုယ်တိုင်စဉ်းစားပါဒါဟာမိမိရဲ့အလုပ်ဘာကိုနားလည်အောင်စဉ်းစားရမှာလဲအနိစ္စဆိုတာဟုတ်ကဲ့လားဒုက္ခဆိုတာဟုတ်ကဲ့လားသိသိချာချာသိအောင်စဉ်းစားပါเนาะအဲ့ဒါဟာစိန္ဒမယပညာတဲ့အဲ့လိုစဉ်းစားရတဲ့ပညာကိုတဲ့အခုခေတ်စကားနဲ့ပြောရင်ဗုဒ္ဓဤဖီလိုဆိုဖီဟုတ်ကဲ့လားဒီလိုစဉ်းစားနေရတဲ့ပညာကိုဘာခေါ်လို့ ဘုရားဤဖီလိုဆိုဖီအဲ့ဒီဖီလိုဆိုဖီကိုစဉ်းစားနိုင်ဖို့အတွက်ဘာခေါ်ရောသီအိုရီအခုသင်ပေးနေပါသင်ပေးနေအောင်အေးဒီသီအိုရီမှမတတ်ရင်စဉ်းစားဉာဏ်ကိုမသုံးနိုင်ဘူးစဉ်းစားဖို့နေရာနဲ့တကွာအကြောင်းအရာနဲ့တကွာယုတ်ခန္ဓာမှာစဉ်းစားနံခန္ဓာမှာစဉ်းစားတော်တော်ယုတ်ခန္ဓာနံခန္ဓာတို့ဤအလုတ်ပေါ်မှာဘာကိုသိရမှာရောငိစ္စဒုက္ခဟုတ်လား ကဲကျွန်တော်တို့လူတွေရဲ့ဖျားရှင်သာသနာနဲ့ကြုံကြိုက်တဲ့နော်အဲ့ဒီကြုံကြိုက်တဲ့အချိန်ခါမှာအခုလို့တဲ့တိမ်မွေ့နူးညံ့နေတရားမြင့်မြတ်တဲ့တရားဓမ္မတဘာဝများကိုရပါပြီတဲ့နော်အဲ့တော့မိမိတို့ရဲ့ကိုယ်ပိုင်ဉာဏ်နဲ့ဘာလို့ရမှာတော့ဖြတ်တလဲလဲစဉ်းစားပါတဲ့အဲ့ဒီလိုစဉ်းစားတဲ့အလုတ်ဟာတဲ့ဘာဝနာတဲ့ဟုတ်ကဲ့လားဘာဝနာတော့ วิปัตตนาภาวนาวิปัตตนาภาวนาရဲ့အတိတ်ဘယ်ပါတယ်နော်အနိစ္စဤအတိတ်ဘယ်ဒုက္ခဤအတိတ်ဘယ်ပောက်ရောက်အောင်ဆင်ញင်စဉ်းစားခြင်းဒီภาวนาဘာภาวนาရောวิปัตตนาภาวนาအဲ့ဒီအလုပ်ပါတယ်ဖီလိုဆိုဖီကိုနားလည်သဘောပေါက်အောင်လေ့လာရတာပါတဲ့နော်အဲ့တော့ကျွန်တော်တို့အလွန်ကံကောင်းလို့ဒီအတိတ်ဘယ်မျိုးကို ကြရနာရသိရတာပါတဲ့เนาะအဲ့တော့ကိုကိုယ်တိုင်းနဲ့နှိုင်းရှင်ကြည့်အခြားခြားသောဗုဒ္ဓဘာသာဝင်များ
Pinyo Yudhi Jado Le, Pilo Temui Do Dama Adewego, Naya Jaya, Ten Yuyare a Queen Along, Share, Eri Shavare a Queen Yu, Mimikura and Gu, Yavavi, Hagala, Yama, Piachin Pido, Dama Amuigo, Ten by Naimava, Ero Denoru, Piachin Pido, Dama Amui Miago, Ten by Nine Pido, Neva Mepu, Lemian Tucho. Bao yau ong atho nai ya ba si Buddha tadana siran taitatu Buddha tadana siran taitatu Buddha tadana siran taitatu tadu tadu tadu